channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပရိသတ်များအားလုံးပဲမင်္ဂလာပါရှင် Star Channel ရဲ့ဝင်းနေစုတောင်းအစီအစဉ်ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ် Star Channel ရဲ့ဝင်းနေစုတောင်းအစီအစဉ်ကတော့ကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းဘေးဆွေအတွက်မင်္ဂလာရှိတဲ့ဝင်းနေရဲ့ညလေးမှာဝင်းနေစုမွန်လာတွေကိုတောင်းပန်လို့ရတဲ့အစီအစဉ်လေးပဲဖြစ်ပါတယ်ဒီနေ့နိုဝင်ဘာလ22ရက်နေ့ကတော့အားလုံးသိတဲ့ Odin Emma ဟာဆောင်းရွက်တွေချစ်သက်သိစကားနဲ့ကိုရီးယားဆလန်တွဲတဲ့ကိုမြန်မာနိုင်ငံကကဘာကတရားထိုးဖောက်နိုင်ခဲ့မင်းသမီးချောစားရကိုတစ်ဖြက်လဲအွန်ဆွဲ39နှစ်ပြည့်ဝင်နေလေးပဲဖြစ်ပါတယ်ဟေကိုကို1981ခုနှစ်နိုဝင်ဘာလ22ရက်နေ့မှာတောင်ကိုရီးယားနိုင်ငံအထက်ကူမြို့မှာဝေဖွားခဲ့ပါတယ်အသက်16နှစ်အရွယ်မှာတည်းကဆွန်ဂျုံ Smart Moral Contest မှာပထမဆုံးရရှိခဲ့ပါတယ်အဲ့ဒီကွေးမှာအနိုင်ရရှိခဲ့ရကြောင်းတောင်းဆုပ်ကုမ္ပဏီတစ်ခုရဲ့ model ဖြစ်လာခဲ့ပါတယ်။ဆယ်ကျော်တက္ကသိုလ်မှာရုပ်ရှင်မီဒီယာနဲ့ကွေးရရှိခဲ့ပြီးတဲ့နောက်စတိုးဆောင်လိုင်းကိုအဓိကလုပ်ခဲ့ရဖြစ်ပါတယ်။အစောင်းရဲ့ကိုကိုကိုရီးယားမှာရောအခြားနိုင်ငံတွေမှာပါနာမည်ရသွားစေအစကားကတော့ Odin in my heart စောင်းရွက်ချစ်တဲ့စကားဖြစ်ပြီးတော့ဒီဇယ်လန်တွဲနဲ့ပရိသတ်တွေအရင်ထဲမှာနေရာတနေရာအခိုင်အမာရသွားခဲ့ပါတယ်။ဒီကားကအဓိကစက်ကောင်၃ယောက်ဖြစ်တဲ့အွန်ဆော့ဂျွန်ဆော့ထိဆောင်ဆိုတာမြန်မာနိုင်ငံမှာမသိသူမရှိတဲ့အောင်ကိုလမ်းမိုးနိုင်တဲ့ဒရမာတစ်ခုလည်းပဲဖြစ်ပါတယ်။ဒီဇယ်လန်တွဲကိုတော့2000ခုနှစ်စက်တင်ဘာလကနေနိုဝင်ဘာလ16ပိုင်းထုတ်လွှင့်ခဲ့တာဖြစ်ပါတယ်။စောင်းရီကိုကနာမည်ကျော်မင်းသားရဲ့ဖြစ်တဲ့လီဖျာဟွန်ဟိုမင်းတို့နဲ့တွဲခဲ့ပူပြီးတော့2018ခုနှစ်မှာတော့မင်းသားအဆောင်ချုပ်မီနဲ့လက်ထပ်ခဲ့ပြီး2019ခုနှစ်မှာတော့ပြန်လည်ကွာရှင်းခဲ့ကြတာဖြစ်ပါတယ်။ Happy birthday toHappy birthday to you. Happy birthday, happy birthday, happy birthday to you. Happy birthday ပါဆောင်းရီကိုရေအချစ်ရဲ့ကံမကောင်းခဲ့ပေမဲ့ဒီနေ့ငွေနေလေးမှာတော့ပျော်ရွှင်စရာစိတ်ချမ်းကြီးစရာတွေပဲရရှိနိုင်ပါစေနော်။နောက်လာမယ့်ဇာတ်ကားတွေလည်းအောင်မြင်မှုအများပြားအရှိနိုင်ပါစေလို့ Star Channel ကနေပြုအဆုမကောင်းတောင်းပေးလိုက်ပါတယ်ရှင်ဒီနေ့မှမွေးဖွားခဲ့တဲ့အခြားကဘာကျော်အနုပညာရှင်တွေလည်းရှိနေပါသေးတယ်။သူတို့ကတော့ကဘာကျော်ပော့ဆိုတော့ Justin Bieber ရဲ့ရှုမင်းကြီးရဲ့ဆက်စနေလေး Hailey Bieber ၊ Avenger ရုပ်ရှင်ကျယ်ပွင့်နေဖြစ်ကြတဲ့ Scarlett Johansson နဲ့ Mark Ruffalo တို့ပဲဖြစ်ပါတယ်။တတိုင်းဆိုင်မဲ့ဒီနေ့ကကဘာကျော်ကျယ်ပွင့်အတော်များများမွေးနေ့ဖြစ်တာကြောင့်ဒီနေ့မှကြောက်ရောက်တဲ့မွေးနေ့ရှင်တွေအားလုံးစိတ်ရောကိုယ်ပါစမ်းပါစွာနဲ့ဆန္ဒနဲ့ဘဝထပ်တူကြပြီးဒီချက်မကအောင်မြင်ကြကြတဲ့သူတွေဖြစ်နိုင်ပါစေလို့ Star Channel ကနေပြုအဆုမကောင်းတောင်းပေးလိုက်ပါတယ်ရှင်။ပရိသတ်တို့ကကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေအတွက်ဝင်နေစုမော်လာတဲ့ပေးပို့ခြင်းနဲ့ဆိုရင်တော့တောင်းဆိုလိုသည့်နေရက်တောင်းဆိုလိုသည့်အမည်နေရက်လိပ်စာဝင်နေရှင်ရဲ့အမည်နေရက်လိပ်စာအသက်အလားတပုံငါးပုံလိုနဲ့အတူ Star Channel Facebook Page ရဲ့ Messenger မှာလည်းတောင်းဆိုနိုင်ပါတယ်ရှင့်ဝင်နေစုမော်လာတဲ့ကိုအချက်လက်ပြည့်စုံစွာနဲ့ဝင်နေမရောက်ခင်၃ရက်အလိုကြိုတင်ပေးပို့ကြဖို့လေပရိသတ်များအားလုံးကိုမိတ္တူအခမ်းအနားချင်ပါတယ်ရှင်